2024အိုလံပစ်ပြိုင်ပွဲနဲ့မတန်ဆွမ်းအိုလံပစ်ပြိုင်ပွဲမတိုင်မီအာကစားရဲ့စီးလုံးညင်ညွတ်စေတဲ့စွမ်းအားကိုပုံရဟန်းမင်းကြီးဖရန်စစ်ကဇူလိုင်လ21ရက်နေ့မှာကြိုဆိုဂုဏ်ပြုပြောဆိုပြီးတစ်ချိန်တည်းမှာပဲအဲ့ဒီပြိုင်ပွဲကာလအတွင်းမှာကမ္ဘာတဝန်းအတိုက်အခိုက်ရစဲဖို့ထက်လောင်းတောင်းဆိုသွားပါတယ်ဇူလိုင်လ26ရက်နေ့ပါရီအိုလံပစ်ပြိုင်ပွဲဖွင့်ပွဲအခမ်းအနားမတိုင်မီပုံရဟန်းမင်းကြီးကအာကစားမှာထူးကဲကြီးမားတဲ့လူမှုစွမ်းအားတစ်ခုရှိသလိုအာကစားဟာမတူညီတဲ့ယဉ်ကျေးမှုတွေနဲ့လူတွေကိုငြိမ်းချမ်းစွာစီးလုံးစေနိုင်စွမ်းရှိတဲ့ဆိုပြီးအပတ်စဉ်အင်္ဂလစ်ဝစ်ပြုဆူတောင်းပွဲအပြီးစိန့်ပီတာယဉ်ပြမဆူတောင်းပွဲတက်ရောက်လာသူတွေကိုမိတ်ကွန်းချွေခဲ့ပါတယ်ဒီပြိုင်ပွဲဟာကျွန်ုပ်တို့တိစောက်ခြင်းနဲ့အားလုံးပါဝင်တဲ့ကမ္ဘာကြီးရဲ့တင်ကေတာတစ်ခုဖြစ်နိုင်ပြီးအာကစားသမားတွေဟာလည်းသူတို့ရဲ့အာကစားဆိုင်ရာတာရကနဲ့အတူအထူးသဖြင့်လူငယ်တွေအတွက်ထိရောက်တဲ့စံပြပုံကိုယ်တွေနဲ့ငြိမ်းချမ်းရေးတမန်တွေဖြစ်နိုင်တယ်လို့ကျွန်ုပ်မျှော်လင့်တယ်လို့တက်တော်89နှစ်ရှိတဲ့ပုံရဟန်းမင်းကြီးကပြောပါတယ်ရှေးထုံတန်းဆင်လာရီအရာအိုလံပစ်ပွဲဟာငြိမ်းချမ်းအတွက်စစ်မှန်တဲ့ဆန္ဒတစ်ခုကိုထုတ်ဖော်ရင်းစစ်ပွဲတွေမှာရက်စဲပြင်းငြိမ်းမှုထူထောင်တဲ့ပွဲတစ်ခုဖြစ်တယ်လို့လည်းပုံရဟန်းမင်းကြီးကမိန့်ကြပါတယ်။ပါရီအိုလံပစ်တိုင်ပွဲကိုဇူလိုင်လ26ရက်နေ့ကနေဩဂုတ်လ17ရက်အထိကျင်းပမှာဖြစ်ပြီးမတန်ဆွမ်းအိုလံပစ်တိုင်ပွဲကိုတော့ဩဂုတ်လ28ရက်နေ့ကနေစက်တင်ဘာလ10ရက်နေ့အထိကျင်းပသွားမှာပဲဖြစ်ပါတယ်။လောကောမီဒီယာရဲ့ဆက်လက်ရည်တည်ထိုင်ဖို့ပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမြန်မာဝေဖန်ခြင်းကိုဦးနှိမ့်နိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါရစေ။